ရှိတာမှာစွန့်ပြင်ခံရတဲ့ဘိုးဘွားဦးရေတွေတနေ့တခြားသိုးဘွားနေပြီးအခုမိုးဦးကာလမှာရှိတာရှိတကြီးဘိုးဘွားတွေမှာရှားနာတွေပေါက်တာများနေလို့စေဝါလိုအပ်ချက်တွေရှိနေတယ်လို့သိရပါတယ်။ ရှိတာမှာနေထိုင်တဲ့ဘိုးဘွားအများစုဟာအိယာထဲလဲနေတဲ့နာမကျန်ဘိုးဘွားတွေညာနေတဲ့အတွက်ထိုင်ဘွားတွေလဲလိုအပ်နေတယ်လို့ဆိုပါတယ်။တဘာဝတရားရှိတာရှိဘိုးဘွားတွေရဲ့လက်ရှိကျန်းမာရေးအခြေအနေကိုရှိတာမှာတာဝန်ရှိသူတအူးကအခုလိုပြောပြထားပါတယ်။ဟုတ်ကဲ့ဘိုးဘွားရောက်တာဘောဒီမှာဒီရောက်တာပြန်အဲ့လိုပဲသိနေကြတာရှင်နေရောက်တာလဲတာဝန်နေရတော့တခါအပြင်မှာလက်ချက်တဲ့တော့ကျန်းလို့ရှိမှာမင်းတ
ဒီကလာမှာရှာနာပေါင်းနေတဲ့ဘဝတွေကိုကုတာပေးဖို့ရှာနာပျောက်စေးနဲ့ဖြာနာဝန်သွားဝေဒနာတွေကိုကုတာပေးနိုင်တဲ့ဆေးဝါးတွေလိုအပ်နေပြီးအလူရှင်တွေရဲ့အနေနဲ့အာယူဌာနပေါင်းဝင်သူရန်နိုင်တယ်လို့ဆိုပါတယ်။ တဘာဝတရားရှိတာမှာတက်ကြီးဘဝဦးရဲ့ကြီးပဲစုစုပေါင်း2000ကျော်ရှိပြီးဆေးဝါးစေနှုန်းတွေတက်နေလို့ရှိတာအနေနဲ့ဆေးဝါးတွေမဝယ်ယူနိုင်တော့လို့အလူရှင်တွေကိုစောင့်ဆိုင်းနေရတာဖြစ်ပါတယ်။ တဘာဝတရားရှိတာမှာတက်ကြီးဘဝတွေစွန့်ပြင်ခံရသူတွေရိတ်တာရှိတန်ဃာတော်နဲ့တရားအားထုတ်သူတွေစုစုပေါင်း 9000 ကျော်ခန့်ရှိနေပြီးကုန်စည်နှုန်းမြင့်တက်လာတဲ့အတွက်စားနပ်ရိတ်ခါလိုအပ်ချက်တွေရှိနေပြီးအချို့လားတွေမှာစားစရာမရှိတော့လို့စံပြုတ်တောင်းနေရတဲ့အထိအခက်အခဲတွေကြုံနေရလို့အလူရှင်တွေသက်ဆိုင်ရာဌာနတွေအနေနဲ့ပေါင်းဝင်သူရန်ကြဖို့ထောက်ပံ့ကြဖို့လိုအပ်နေတယ်လို့သိရပါတယ်ရှင်။